လေလိုင်းတာတောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တတ်လိုက်ပါတယ်ရှင်။တောတာရှင်များရှင်ခရစ်တက္ကီ2022ခုနှစ်ဒီဇင်ဘာလ29ရက်နေ့မြန်မာတက္ကီ1356ခုနှစ်ကြာသူလ29ရက်စနေနေ့ညနေချင်းအသားမြန်မာအစီအစဉ်စနေနေ့ညနေချင်းအသားမြန်မာအစီအစဉ်ဆက်လုပ်ပါတယ်ရှင်များခင်ဗျာညလင်းချင်းအတန်မြန်မာအစီအစဉ်ကိုနက်နဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 6813ညညာပိုင်း9နိုင်မှ9နိုင်ခွဲအထိ16မီတာ kHz 15663ညမှအတန်လွင့်ပေးနေပါတယ်ခင်ဗျာတောတန့်ရှင်များရှင်ဒီနေ့ဟာရသက်တက်တပတ်ရဲ့တတ္တမနေ့ဖြစ်တယ်လို့သာရဖျားသခင်ဤတန်ရှင်သောဥပုတ်တော်နေ့လည်းဖြစ်ပါတယ်။ဒီနေ့ကိုသာရဖျားသခင်ကောင်းကြီးပေးလို့တန်ရှင်စေတော်မူပါတယ်။သခင်ယေရှုခရစ်တော်ကိုတော်တိုင်စောင့်ထိန်ခဲ့လို့တောတန့်ရှင်တို့လည်းတတ္တမနေ့ဥပုတ်တော်နေ့မှာဥပုတ်စောင့်ထိန်ခြင်းဖြင့်ကောင်းကြီးမင်္ဂလာရရှိနိုင်စေဖို့သခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ဖိတ်ခေါ်အပ်ပါတယ်။AWR မြွန်လင်းချင်းအသံကိုဖုန်းနဲ့ဆက်သွယ်ခြင်းယ39931033690တို့မဟုတ်39931033696တို့ဆက်သွယ်နိုင်ပါလိမ့်ရှင်
သက်စစ်တော်တော်ရှင်များအားလုံးသခင်ယေရှုခရစ်တော်ရဲ့မွေးနေ့အချိန်ကတမန်ရရဲ့ညီတက်ချင်းကောင်းကြီးမင်လာအဖျားဖျားတွန်းလောင်းခံစားရရှိကြပါစေဒီကနေ့ဥပုပ်တော်နေ့မှာတော့ခရစ်မတ်အကျိုးတရားဒေသနာကိုတိတ်ခါတော်ရဆရာကြီးဥယံအေးကနေဟောကြားပေးมาဖြစ်ပါတယ်မင်္ဂလာပေါင်းနဲ့ခန့်ညောင်းနိုင်ပါစေလို့ကျွန်တော်ရှေးဥစွာမေတ္တာပို့သပါတယ်ကျွန်တော်ဒီနေ့ပြောရမယ့်အကြောင်းကတော့ခရစ်မတ်စိတ်ဓာတ်လို့ခေါင်းစဉ်ပေးထားပါတယ်ဒီနေ့ကဘာပေါ်မှာရှိတဲ့ခရစ်ယာန်တွေဟာအုပ်စုနှစ်စုကျွေးနေပါတယ်တစ်စုကတော့ဒီဇင်ဘာလ25ရက်နေ့မှာခရစ်တော်မွေးဖွားခဲ့တဲ့အတွက်ထိုနေ့မှာခရစ်မတ်ပွဲတော်ကိုကျင်းပကြသလိုဒီကိစ္စကိုမယုံကြည်သူတစုကလည်းဆန့်ကျင်ဘက်ပြုကြပါတယ်အဲ့ဒီတော့ဟာခရစ်မတ်ဆိုတဲ့ပွဲတော်ဟာဘယ်လိုပေါ်ပေါက်လာသလဲဆိုတာကိုပြန်လည်သုံးသပ်ဖို့လိုပါလိမ့်မယ်ခရစ်မတ်ဤမူလဗုဒ္ဓခရစ်တော်မမွေးဖွားမီနှစ်ပေါင်းများစွာတုန်းကဘာဝုန်ရဲတဲ့ကြီးကိုတိဆောက်ခဲ့သူနင်းမရော့ဆိုတဲ့ပုဂ္ဂိုလ်တူရှိခဲ့ပါတယ်သူ့ရဲ့ဇနီးအမိကတော့ Semiramis လို့ခေါ်ရတယ်သူမအနေဖြင့်မိမိကိုယ်ကို Queen of Heaven ကောင်းကင်ကမိဖုရားတူဖြစ်ကြောင်းအခိုင်အမာကြေညာခဲ့ပါတယ်သူမတွင်ထူးခြားစွာကိုယ်ဝန်ဆောင်ခဲ့ပြီးအံ့ဩစွာသားတစ်ပါးကိုဒီဇင်ဘာလ25ရက်နေ့မှာမွေးဖွားခဲ့ပြီး၎င်းအားထမတ်လို့အမည်ပေးခဲ့ပါတယ်။အန်အော့ဘွယ်ကောင်းစွာမွေးဖွားခဲ့တဲ့အတွေ့သူ့အားနေဖျားအနေဖြင့်ဒီဇင်ဘာလ25ရက်တွင်သူ့အတွက်မွေးနေ့အခမ်းအနားကျင်းပလေးရှိတယ်။နေဖျားကိုကိုယ်ဝယ်သူတွေအတွက်ကတော့ဒီဇင်ဘာလ25ရက်နေ့ဟာနေ့တူနေမည်ဖြစ်တယ်လို့ယူဆပြီးကြဲကြဲပြန့်ပြန့်ပွဲတော်များကျင်းပကြပါတယ်သူကဲ့သို့ပွဲများကျင်းပရမှာလဲအစာအသောက်လွန်ကျူးချင်းအပျော်အပါလွန်ကျူးချင်းများဖြင့်ပြည့်လျက်ရှိကြောင်းသိရှိရပါတယ်တစ်ဆက်ထဲမှာပဲထုမဆက်အကြောင်းကိုအများကဘယ်ကဲ့သို့အတိအမှတ်ပြုထားလဲဆိုရင်သူသည်ကဘာပေါ်မှာအမျိုးသမီးများကိုအချစ်တဆုံးအပြင်းဆုံးအရက်ကိုသောက်တတ်ပြီးအပျော်ပါးကိုအလွန်နစ်သက်သူတယောက်ဖြစ်ကြောင်းတက်ပါအကြောင်းအရာတွေကိုထောက်ကြည့်လိုက်မယ်ဆိုရင်ဒီဇင်ဘာ25ရက်နေ့ကိုခရစ်တော်ရဲ့မွေးနေ့ကျင်းပဖို့ဟာအလားအလာတော့မကောင်းဘူးအဲ့ဒီနေ့ဟာနေဖျားဤမွေးနေ့ဖြစ်ပြီးနေကိုကိုယ်ဝယ်သူတို့အတွက်သာအထွတ်အမြတ်နေ့ဖြစ်ပါတယ်ဒါဆိုဒီဇင်ဘာ25ရက်နေ့ဟာခရစ်တော်ရဲ့မွေးဖွားတဲ့နေ့အဖြစ်ဘယ်လိုအသင်းတော်တွေကိုရောက်လာသလဲလို့မေးစရာရှိပါတယ်။400စုနှစ်ကကွန်စတန်တင်ဆိုတဲ့ရောမရှင်မင်းတစ်ပါးရှိခဲ့ပါတယ်။သူဟာအားမမြတဲ့တိုက်ပွဲကြီးမယ်ဘန်ဘရစ်ဆိုတဲ့တိုက်ပွဲကိုဆင်နွှဲရမယ်ဖြစ်ပါတယ်။ဒီတိုက်ပွဲမစမီကွန်စတန်တင်အနေဖြင့်ယူပါယုံရကြောင်း၎င်းယူပါယုံတွင်လက်ဝါးကားတိုင်းကိုကောင်းကင်တွင်မြင်ပြီးIn the sign of this cross, conquer. Ilawa karen tinki ta apin. Onwe sin lo sure atangu tibiane. Jalaitane. Constantine taipwe wineka. Jizwa lo amyamu yake jang. Di amyamu jang. Kriyan badago. Nangan lo bada apit. Jinyage bi. Thuye now light. Hudamya. Thuye nangan lo atwin shidu rigu. Nichin kamboyan. Atin taiton bade.ခရိယံဘာသာကိုဦးစားပေးတယ်။ယာဒူးကြီးကြီးနေရာတွေကိုခရိယံများကိုသာခန့်ထားပါတယ်။ထို့အချင်းကခရိယံဖြစ်ရတာတကယ်ပဲအခွင့်အရေးကြီးတစ်ခုပါ။နေကိုယ်ွယ်သူတွေအစုလိုက်အပြုံလိုက်ခရိယံတွေဖြစ်လာကြပါတယ်။စစ်မှန်တဲ့ခရိယံများတဲ့အစာပေါင်းများစွာများလာတာကိုတွေ့ရပါတယ်။သူတို့နဲ့အတူမာယွင်းသောအယူအဆများလည်းပါလာပါတယ်။ခရိယံများဟာသခင်ယေရှုကိုဖျားသခင်ဤသားတော်အနေဖြင့်ကိုးကွယ်သလိုနေကိုကိုးကွယ်ရာမှခရိယံဖြစ်လာတဲ့လူတွေကလည်းဒီဇင်ဘာလ25ရက်နေ့ရောက်တဲ့အခါမှာထောမတ်နေဖျားကိုကိုးကွယ်ခြင်းလာတယ်ဒီကိစ္စကိုကွန်စတန်တင်သိတယ်တခုခုတော့လောက်ရမယ်ဆိုတဲ့သဘောပေါက်တယ်သူ
ဘယ်လိုလုပ်ခဲ့တယ်လဲဆိုရင်ဒီဇင်ဘာလ25ရက်နေ့ကိုခရစ်တော်ဤမွေးနေ့အဖြစ်ကြီးညာလိုက်တဲ့အခါမှာနေကိုးခွေရာမှခရစ်ယာန်ဖြစ်လာတဲ့သူများအတွေ့ပါအကျိုးသက်ရောက်ပါတော့တယ်ဒီဇင်ဘာလ25ရက်နေ့ကို AD 354မှာခရစ်စမတ်နေ့အဖြစ်ပထမဆုံးအကြိမ်မှတ်တမ်းမှာတွေ့ရပါတယ်ရောမပြင်ဂျက်စတီနီယန်လက်ထက်မှာတော့အလုပ်ပရဲ့ holiday အဖြစ်အသိမှတ်ပြုခဲ့ပါတယ်ဒီလိုနဲ့ပဲနေဖျားကြီးမွေးနေ့ဟာခရစ်ယာန်အသင်းပေါင်းတဲ့သူရောက်လာပြီးခရစ်စမတ်နေ့လို့ခေါ်တွင်ခဲ့ပါတယ်ဒီဇင်ဘာလ25ရက်နေ့ဟာခရစ်တော်ရဲ့မွေးနေ့မဟုတ်တာတော့သိချတယ်ဘယ်လိုမှအထောက်အထားရှာလို့မရတဲ့အတွက်ပါပထမရာစုနှစ်မှာဘယ်တပည့်တော်မှခရစ်တော်ရဲ့မွေးနေ့ကိုမကျင်းပခဲ့ပါဘူးခရစ်တော်ကိုယ်တိုင်ကလည်းသူ့ရဲ့မွေးနေ့ကိုကျင်းပပေးဖို့ရန်တပည့်တော်တွေကိုမတိုက်တွန်းခဲ့ပါဘူးရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး1 8ကနေ30ကိုဖတ်ကြည့်မယ်ဆိုရင်ထိုးပြီးမှာသိုးတိန်တို့သည်ညအခါတောအရ၌တီးခိုတဲ့မိမိတို့သိုးကိုစောင့်နေကြသည်ဖြစ်၍ထာဝရဘုရား၏ကောင်းဝင်တမန်သည်သူတို့အနားမှလာ၍ပတ်ဝန်းကျင်၌ထာဝရဘုရား၏ဘုန်းတော်ထွန်းတောက်သဖြင့်သူတို့သည်အလွန်ကြောက်ရွံ့ခြင်းသို့ရောက်ကြ၏ဤကျမ်းပိုက်အရာဆိုရင်ယေရှုမွေးဖွားတဲ့အချိန်မှာသိုးထင်းများနဲ့သိုးများမှာအပြင်ဘက်တွင်ရှိကြောင်းမိုးလေဝသကြွန့်ကျင်သူတို့၏အဆိုအရခရစ်စမတ်အချိန်တွင်ဘဲလင်မြို့၌နင်းခဲများကျပြီးအပူချိန်မှလည်းရေခဲအမအောက်ရောက်နေကြောင်းဒီဇင်ဘာလမှာအနုတ်1.8ဇန်နဝါရီလမှာအနုတ်1.6ဖေဖော်ဝါရီလမှာအနုတ်3.1ရှိကြောင်းတွေ့ရှိရပါတယ်အထက်ပေါ်ပြပါလများတွင်လဲမိုးအများဆုံးရွာသွန်းသည့်အတွက်သိုးထင်းများမိရွယ်သိုးများကိုထိုလများတွင်ခြံတွင်း၌သာထားကြောင်းသိရှိရပါတယ်ပေါ်ပြခဲ့သည့်အနေအထားအရခရစ်တော်သခင်ကယ်တင်ရှင်ဟာဒီဇင်ဘာလမှာမွေးဖွားတာမဖြစ်နိုင်ဘူးလို့ယူဆရပါမယ်ခရစ်တော်မွေးဖွားခြင်းကိုအတိအကျမှန်ကန်စွာသိဖို့တော့မလိုဘူးအရေးကြီးတာယေရှုခရစ်မွေးဖွားခဲ့ပြီးကျွန်တော်တို့အတွက်အသက်ကိုစွန့်ခဲ့တယ်ဆိုတာသိဖို့လိုပါတယ်ခရစ်တော်အပြစ်သားတွေအတွက်မွေးဖွားခဲ့တယ်ဆိုတာနတ်သမီးပုံပြင်မဟုတ်ပါဘူးတကယ်ပဲလူသားစာတိကိုခံယူပြီးမွေးဖွားခဲ့တာအမှန်ပါဂလာတိကျမ်းခန်းကြီး၄အငယ်၄မှာအချိန်ကာလစေသောအခါငါတို့သည်သားဤအခွင့်အရာကိုခံမိအကြောင်းပြညတ်တရားလက်၌ရှိသောငါတို့ကိုရွေးနှုတ်စေခြင်းကမိမ့်မ၌ပရိသန်တွေ၍ပညာတရားအောက်၌ဖွားမြင်ရသောသားတော်ကိုဖျားသခင်စေလွတ်တော်မူ၏အင်္ဂလိပ်လိုတော့ fullness of time ခရစ်တော်မွေးဖွားတဲ့အချိန်ဟာကောင်းသောခေတ်ကောင်းသောအခါဖြစ်ပါတယ်ထိုအချိန်မှာအစိုးရတစ်ခုပဲရှိတယ်ယောမအစိုးရဘယင်တစ်ပါးတည်းရှိတယ်ကဲသာပြင်ဘာသာတစ်မျိုးပဲပြောတယ်ဟေရသဘာသာဖြစ်ပါတယ်အဲ့ဒီအချိန်၌ကဘာကြီးကအေးချမ်းသာရတယ်လုံခြုံမှုရှိတယ်ဆက်သွယ်ရေးတည်ယူပို့ဆောင်ရေးလူမှုရေးစီးပွားရေးစသည်တို့ပက်ဆုံတိုးတက်နေတဲ့အချိန်လေးဖြစ်ပါတယ်ခရစ်တော်မွေးဖွားခဲ့တာကိုအစွဲပြုပြီး BC ခရစ်တော်မပေါ်မီကာလ AD ခရစ်တော်ပေါ်ပြီးကာလစသည်ဖြင့်အချိန်ကိုတွဲချက်ကြပါတယ်ခရစ်တော်မွေးဖွားခဲ့တယ်ဆိုတာယာဇဝင်မှာတန်တားရီပုံမြင်မဟုတ်ပါဘူးယုံကြည်သူတွေဒီနေ့အချိန်မှာခရစ်စမတ်ပွဲတော်ကိုအရေးတကြီးထားပြီးကျင်းပတာတွေ့ရပါတယ်သို့တော်လည်းခရစ်တော်အတွက်ဘုန်းတော်ထင်ရှားစေတဲ့အရာများဖြစ်လာလို့မေးစရာရှိပါတယ်ခရစ်စမတ်ရဲ့အတိတ်ပဲကိုနားလည်ပြီးခရစ်စမတ်စိတ်တက်တွေကိုရှိကြရလားအသက်7နှစ်အရွယ်ရှိတဲ့အန်ဒရူးဆိုတဲ့ယောက်ျားလေးဟာခရစ်စမတ်သခင်ကိုဆိုရာတွင်ခရစ်တော်ကိုသရုပ်ဆောင်ဖို့ရန်ကောင်းစွာဝတ်စားဆင်ရင်ပြီးဖခင်ကြောင့်ဝါမှာသူ့လည်းကြဖို့စောင့်နေတဲ့အခါမှာမူကျူအရွယ်ရှိတဲ့ကလေးတူဦးဟာသူ့ရဲ့ဖခင်ကြီးရဲ့အင်ဂျီစာကိုကင်ပြီးဖခင်ကြောင့်တဲ့သူဝင်လာပါတယ်အန်ဒရူးကိုတွေ့တော့ဒဲဒီသူဟာဘလူလဲဖခင်ဖြစ်သူထံမှဘာအဖြစ်မှမရတဲ့အခါမှာအဲ့ဒီမူကျူကလေးကအန်ဒရူးဘက်ကိုလှဲ့ပြီးဟေးမင်းကဘယ်သူလဲလို့မေးလိုက်တဲ့အခါမှာအန်ဒရူးကခရစ်မတ်ပွဲတော်ဟာငါအကြောင်းပဲလေလို့ပြန်ဖြေလိုက်ပါတယ်ဒါနဲ့မူကျူအရွယ်ကလေးကဘယ်လိုပြောလဲဆိုရလို့ရှင်။အော်ငါသိပြီ။မင်းကဆန်တာကလော့မဟုတ်လား။ကန်ဆိုးတာကခရစ်စမတ်ဟာ
คริสต์มาสเป็นเซ็กชวลทวินนี่ดาบ่ฮู้เบลูซีมาแลเซ็กชวลทวินนี่จาบ่าเดคริสต์มาสอฉิงมาบากะเยจีซงแลสุดาควยจาลุไม่อยากจาบูทูอฉิงมาอเยจีซงอะเลสหองล่ะคริสต์มาสคัดล่ะคริสต์มาสปาร์ตี้ล่ะสุยงจาล่ะเมียคินเมียนเนี่ยเองโกเปลี่ยนเส้นชินล่ะซานตาคลอสล่ะเยซูคริสต์ล่ะลูเรียเซ็กชวลทวินนี่จาดาอำมันเบ คริสต์มาสสุราบาเล่สิมันโตคริสต์มาสสิตะกูเบลูชาลุยามาเล่คริสต์มาสเปรอมาอเยจีซงอะคริสต์ตอเยชูเวဖြစ်ပါတယ်မိတ်ဆွေတို့ဘာယွေချက်နဲ့ခရစ်တော်လူစားတိကိုယူပြီးမွေးဖွားလာရတာလဲအကြောင်းရင်းကတော့လောကသားရှိရှိသမျှတို့ကိုအပြစ်မှာကင်းလို့ပြီးကယ်တင်ခြင်းပေးဖို့ပဲဖြစ်ပါတယ်ခရစ်တော်ဟာလောကမှာခိတခဏလေးနေခဲ့ပြီး ကျွန်တော်တို့အပြစ်အတွက်ဂရဟဏီကုန်းပေါ်ရှိဂေါလာဂေါသာဆိုတဲ့နေရာတွင်လက်ဝါးကားတိုင်ပေါ်မှာရက်ဆက်စွာအသက်ချင်းကိုခံခဲ့ရပါတယ်ကျွန်တော်တို့ကိုမိမိအသွေးဖြင့်ရွေးခဲ့ပါတယ်မိတ်ဆွေတို့ကြီးမားတဲ့မေတ္တာပါဖခင်သခင်ဤသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရရှိခြင်းကဖခင်သခင်သည်မိမိ၌တပါးသီးသောသားတော်ကိုစွန့်တော်မူသည်တည်းအောင်လောကီသားတို့ချစ်တော်
ตัวด้วยมีมีเอเตกูเบเกบีตัวด้วยจนรู้บาปยังเบสัจจามเลยยินดีครีนด้วยฮะครีตัวเองมือนี่มาลงจู้ซ่าเอเยกูเต้าจ่าเลยลงจู้ซ่าซาจ่าเลยยาลงบ่าวกาบอริจิมบ่าจ่าเลยตรงเนี่ยพิ้วเนี่ยทุนี่มากาใจมือด้วยมีอาสงพี่บีมีอาสงตัวตัวด้วยเอเตส่งเสียงเราด้วยอะไรเลสสองนี่ปีจ่าเลยตัวด้วยเลย มื้อนี้ศีลก็บ่แม่นบ่ยาวเกติศีลมื้อนี้มามื้อนี้ศีลดีโลเว้กงปิ้วจ่ามาล่ะมื้อนี้ศีลด้วยกงปิ้วอ่ะยาวเหยล่ะดาคริสต์มาสเสร็จตาล่ะไม่สวยรู้สิ้นซาบ่บ่ยอมจีตูด้วยคริสต์ตัวเนี่ยนอกไล่ตูโกเบลูเมียตําบุผัดจ่ามาเลยจนเราด้วยอัตตกูส่งน่ะหมู่ดอเกติศีลอ่ะจนเราไปเสียแม้ตาวินสิบ่าเลยเบปงเบนี้เนี่ย เปลี่ยนไปจีซูสัจจามเลยคริสต์ตัวยันนี่กางเงินบ่มาสิบาร์เลยโลกมาแต่ตัวเทนชาสิงห์ก็จนรู้กติปิ้วเขื่อเลยแต่พันตรงเยซูก็ตีนุสิ่งนั้นลงปูปันเชื่อมสิ่งนี้เพื่อตะเคียงกูยงจีโลงาโกเลยยงจีจ้าโลงาไปอินโดนีเซียข้ามยาสีตัวโมเลยมหัศจรรย์กูตีนุอางามาเปลี่ยนไปมันนี่ตีนุนีเซียเอเยกูเป็นเซนจิงห์ งาด้วยอีงาดีต้อยตีนุนี่จะเอเยกูเป็นเซนบีมาแต่พันลาบยังวิงาเสียอาญาในตีนุสิสิจิงาตีนุกูงาทันตุตีนสิมีเสียงอังเครื่องจันกันสิลีติกันนี่ตรงจนรู้ว่าเกิดเป็นบุญยิสุคริสต์ทุติยาจึงจวัลมาติชาวาเลยคริสต์ยิสุไม่พากันรักกูเลยจนรู้ว่าเมียนเมียนเตติมหัพปาวทุนิตุคริสต์ว่าลูดารุยกูต้นต้นเกเร นูนาสวยเลยลูดีกูเลยเปลี่ยนเลยเปลี่ยวกินลาสีเลยตีโตตูดีกูเลยท่าเมียวสีเลยดารูกูเลยจันรู้ฮะเมียนเมียนเตติดีมาหอบเอาทุนิตูคริสต์ฮะเลวากาเรมาอัติตัชเชนคันตัวยาลาเลยจันรู้ด้วยเมียนเมียนเตติมาหอบเอาคริสต์เดียมาท่าเมียวตัวรักกูเลยจันรู้เมียนเมียนเตติมาหอบเอาตัวโตเลยคริสต์ดูดีอาจิงจวัลลาเลยคามารอลูไรฮะเมียจาริเม มีปุ่มเลยคริสต์จวัลลามีพิบาร์เลยไม่สู้ยิสุก็เลยตินดีงาโก้มีดอจังยงจีเชนสีงาโก้ไม่มีเบยงดอตุรุดีเมงลาชีหูไม่นามุยเชียงอ่ะเครื่องเนสเซนเนสเซนก็คริสต์ยิสุก็อัตุยตาพิยันนี่จันรู้ไม่มีอะไรวะตัวต่อเลยตัวยังมีดาวก็เสียดอตุรุดีมีนามะมีอะไร มีบ้างไหมครีมยาอีเมียนามามุสโซมามยาอีเมียนามาพี่น้าตุ้มยาอีเมียนามามุตติโตตุยิงกับโตตุรุยเมียนามาด้วยอะไรยิสุก็งาดีมุตติโตค่ะตินุดีจุจัยงาดียิงกับโตค่ะตินุดีสาวผู้ปีจัยงาดีเอเดพิโตค่ะตินุดีเอเดเวกูปีจัยงาดีอวิชิซิชิโตค่ะตินุดีอวิเนปงนันจัย
ငါသည်အနာရောဂါဆွဲသောအခါသင်တို့သည်ကြည်ရှုပြုစုကြ၏ငါသည်ထောင်ထဲမှနေရသောအခါသင်တို့သည်ငါထံသို့လာကြ၏ဟုမိန့်တော်မူလျှင်ဖြောက်မှတ်သောသူတို့ကသခင်ကိုတော်သည်မွတ်သိတော်မူသည်ကိုအဘယ်အခါ၌ကျွန်ုပ်တို့သည်မြင်၍ကိုတော်ကိုလှုပ်ကြွေးပါသနည်းရေငတ်တော်မူသည်ကိုအဘယ်အခါ၌ကျွန်ုပ်တို့သည်မြင်၍ကိုတော်ကိုသောက်ဖို့ပေးပါသနည်းဧသည်ဖြစ်တော်မူသည်ကိုအဘယ်အခါ၌အကျွန်ုပ်တို့သည်မြင်၍ဧသည်ဘက်ကိုကိုတော်အားပြုပါသနည်းအဝတ်အချီးစီးရှိတော်မူသည်ကိုအဘယ်အခါ၌အကျွန်ုပ်တို့သည်မြင်၍ကိုတော်ကိုအဝတ်ဖြင့်ဖုံးလွှမ်းပါသနည်းအနာဆွဲတော်မူသည်ကို၎င်းထောင်ထဲမှနေတော်မူသည်ကို၎င်းအဘယ်အခါ၌အကျွန်ုပ်တို့သည်မြင်၍အထံတော်သို့ရောက်ပါသနည်းဟုပြန်၍လျှောက်ကြတော်မင်းကြီးကငါအမှန်ဆိုသည်ကသင်တို့သည်ဤသူဒီဟုသောငါညီတို့တွင်အငယ်ဆုံးသောသူတယောက်အားပြုကြသမျှတို့ကိုငါအားပြုပြီးဟုပြန်၍မိန့်တော်မူလတ္တံရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး25 35မှ40ခရစ်တော်အတွက်ဗာမျှပေးဆက်ခြင်းမပြုသောသူတို့ကိုယေရှုကဘယ်ကဲ့သို့မိန့်တော်မူသလဲဆိုလျှင်ထိုအခါလဝဲပက်တော်၌ရှိသောသူတို့အားမင်းကြီးကကျင်ချင်းခံသောသူတို့မာနနှင့်သူဤတမန်တို့အဖို့ပြင်ဆင်ထားသောထာဝရမိထဲသို့ငါထံမှထွက်သွားကြလော။ရှင်မတ်သဲခရစ်ဝင်ခန်းကြီး25အငယ်41ပြင်သစ်ပြည်မှာအစဉ်အလာလေးတစ်ခုရှိတယ်။မာဆဲလ်ဆိုတဲ့မြို့မှာရှုဖနတ်ချုပ်သူတူရှိပါတယ်။အိနီချင်းတွေကတော့သူ့ကိုဖာသာမာတင်လို့ခေါ်ကြတယ်။တနေ့သောခရစ်စမတ်အကျိုးညအချိန်မှာအရှိတိုင်းမှပညာရှိများခရစ်တော်အတွက်လက်ဆောင်များယူခဲ့ကြောင်းသူဖတ်မိတယ်။ဒါနဲ့သူ့ကိုယ်သူပြောမိတယ်။အကယ်လို့များနှက်ဖြန်နေ့ဟာပထမခရစ်စမတ်ဖြစ်ပြီးယေရှုသာတို့မြို့မှာဒီညမွေးဖွားလင်ငါသူ့ဟာဘာလက်ဆောင်ပေးမလဲဆိုတာသိတယ်။ဒါနဲ့စင်ဘော်ကသူချုပ်ထားတဲ့ဖနှံလေးတရံကိုယူလိုက်ပြီးအဲ့ဒီဖနတ်လေးဟာမိုးဝင်ခဲ့သူဖြူဖွေးနေတဲ့သရေဖြင့်အကောင်းဆုံးချုပ်ထားတာဖြစ်ပါတယ်။သူငယ်တော်ယေရှုအားဒီဖနတ်ကိုပေးမယ်လို့ပြောပါတယ်။ဒါနဲ့ဖျောင်းနိုင်ကိုမှုတ်ပြီးအိတ်ဖို့လုတဲ့အခါမှာမတ်တင်မင်းငါကိုတွေ့ကျင်တာကြာပြီလားလို့အတန်ကိုကြားလိုက်ပါတယ်။ဆက်ပြီးဘယ်လိုကြားလဲဆိုလို့ရှင်နှက်ပြန်ကြရင်မင်းရဲ့အိမ်ရှိကိုငါဖျက်သွားမယ်။မင်းငါကိုတွေ့လို့ခေါ်ရင်မင်းအိမ်ထဲဝင်ပြီးမင်းရဲ့ဇပွဲမှာထိုင်မယ်ဒီအတန်ကိုကြားလိုက်လို့မာတင်ဟာတညလုံးလို့အဲ့လိုမရဘူးသူ့ရဲ့ဆိုင်လေးကိုပြင်ဆင်တယ်တပြက်စီလဲတယ်ဖုံတုတ်တယ်ဇပွဲပေါ်မှာအကောင်းဆုံးဇပွဲခင်းလေးခင်းထားပြီးသူ့ဇပွဲပေါ်မှာပေါင်မုတ်ပြားရင်နဲ့နွားနို့ထည့်ထားသောခရီးလေးတစ်လုံးတင်ထားပါတယ်သူလည်းပဲကောင်းစွာဝတ်စားပြီးအဲ့ဒါကိုကျူးစွနေပါတော့တယ်ပထမဆုံးသူတွေ့လိုက်တာကတော့လမ်းပေါ်မှာတပြက်စီလဲတဲ့သူပဲဖြစ်ပါတယ်ထို့သူဟာအလွန်ချမ်းနေတယ်လက်တွေတုံးနေတယ်အိမ်ထဲဝင်ခဲ့ပါမိတ်ဆွေမင်းချမ်းနေတယ်မင်းဆာလောင်နေတယ်မဟုတ်လားထို့သူကိုစားစရာတွေကျွေးတယ်နွေးထွေးအောင်ပြုလုပ်ပေးခဲ့တယ်နောက်တနားကြီးလောက်ကြာတဲ့အခါမှာတော့နွမ်ပါတဲ့အဝတ်အစားတွေဝတ်ထားပြီးကလေးငယ်လေးတယောက်ကိုချီထားတဲ့အမျိုးသမီးတူကိုတွေ့လိုက်ပါတယ်ထိုဖနှတ်ချုပ်သမားကြီးကထိုအမျိုးသမီးကိုအိမ်ထဲသို့ဝင်စီခဲ့တယ်မင်းဖျားနေလားလို့မေးလိုက်တယ်ဟုတ်ပါတယ်ကျမဆင်းရုံသွားမလို့ပါကျမရဲ့ယောက်ျားဟာလည်းတိုင်းတပါးမှာအလုပ်သွားလုပ်နေတယ်ပိုက်ဆံလည်းတပြားမှမရှိဘူးလို့ပြောလိုက်တယ်ထိုအခါမှာမာတင်ကထိုအမျိုးသမီးကိုအစာများကျွေးပြီးသူနဲ့ပါလာသောကလေးလေးကိုလည်းနုတ်တိုက်ခဲ့ပါတယ်ဖနတ်မပါတာတွေ့တော့သူချုပ်ထားတဲ့အလွန်လပတဲ့ဖနတ်ကလေးကိုလည်းထိုကလေးကိုပေးခဲ့ပါတယ်ဒီလိုနဲ့လူတော်တော်များများသူ့ရဲ့ဆိုင်ရှိမှာဖြတ်သွားကြတယ်မာတင်ဟာလူတိုင်းကိုကျူးမွေးပြုစုခဲ့တယ်သို့တော်လည်းမင်းစီငါလာမယ်လို့ဂတိထားတဲ့ဟဲ့တဲ့ကိုတော့မတွေ့ရဘူးညချင်းရောက်တော့မာတင်ဟာခါတီးစွာစိတ်ပြတ်မိတယ်ဒီအချိန်မှာအလင်းကြီးတစ်ခုသူရှိမှပေါ်လာခဲ့ပါတယ်။တချိန်ထဲမှာပဲသူအခန့်ကျူးမွေးခဲ့တဲ့လူတွေတူးပြီးတူးပေါ်လာပြီးသူ့ကိုပြုံးပြကြတယ်။
ဒီချိန်မှာตายရတဲ့အတန်တစ်ခုကိုကြားလိုက်ရတယ်။မင်းငါကိုမတွေ့ဘူးလား။မင်းရဲ့စပွဲမှာငါတနေ့လုံးထိုင်နေတယ်လေ။ငါဒီဧည့်သည်ဖြစ်သောအခါသင်တို့ဒီဧည့်သည်ဝတ်ကိုပြုကြ၏။မိတ်ဆွေတို့စစ်မှန်သောခရစ်စမတ်စိတ်ဓာတ်ကိုယုံကြည်သူတိုင်းရရှိနိုင်ပါစေလို့ဆန္ဒပြုရင်းညီကုန်ချုပ်ပါတယ်။တရှိမိတ်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင် email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်internet ကနေ radio အတန်လွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်။ဓာရီတော်အတန်းစာပြီးစာဥထာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်း၊ခရစ်တော်၏အသက်တာနှင့်တုန်သင်ချက်များ၊သင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်း၊ရှာဖွေတွေ့ရှိခြင်းလမ်းညွှန်စာပြီးစာဥသင်တန်းကျမချင်းနဲ့အသက်ရှင်ခြင်းသင်ခန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါတယ်ရှင်တင်နန်းအားလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်ဗျာဒိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဗျာဒိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာမှတ်683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တော်ရှင်များခင်ဗျာမြန်လင်းချင်းအတံမြမအစီအစဉ်ကိုနက်နဲ့6နိုင်ခွဲမှ9နိုင်အထိ31မီတာကီလိုဟတ်6813ညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာကီလိုဟတ်15663မှအတံလွင့်ပေးနေပါတယ်ခင်ဗျာ AWR မြန်လင်းချင်းအစာခရစ်တော်ကိုမျှော်လင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတံလွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မြွန်လင်းချင်းအတံကိုဖမ်းယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ